လူခန္ဓာကိုအစိတ်အပိုင်းအတော်များများကိုဒုက္ခပေးတတ်တဲ့ SLE လေးဘက်နာယောဂါကဘလောက်စိုးရိမ်စရာကောင်းပါလဲ။သူ့ရဲ့ယောဂါလက္ခဏာတွေကဘာတွေပါလဲ။ SLE လေးဘက်နာယောဂါခံစားနေရသူတွေဘယ်လိုပြုမူနေထိုင်သင့်တယ်လဲဆိုတဲ့အကြောင်းတွေကိုထိုင်ဝမ်ကအယိုးအကျောနဲ့အစ်စ်အထုခုသမားတော်ကြီးဒေါက်တာခေါပူပူက BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးပါပါ။ကျွန်မကသီတာနွေပါ။ဒီတော့ဒေါက်တာပိုရဲ့ SLE လေးဘက်နာယောဂါကလေးဘက်နာယောဂါတွေထဲမှာအဖြစ်အများဆုံးယောဂါတစ်ခုလို့သိရပါတယ်။ဒီတော့ SLE လေးဘက်နာယောဂါဆိုတာဘယ်လိုယောဂါမျိုးပါလဲ။ SLE လေးဘက်နာယောဂါဆိုတာရေပူရအားဖြင့်ကိုယ်ခန္ဓာရဲ့ကိုယ်ခန္ဓာအစနစ်ပေါ့နော်။ Immune System ကကစင်ကလျားဖြစ်ပြီးတော့ Auto Antibody လို့ဆိုတဲ့အလိုလျောက်ကိုယ်ခန္ဓာတွေထွက်လာတယ်။အဲ့ဒီ Auto Antibody တွေကခန္ဓာကိုယ်အစိတ်ပိုင်းတွေကျဲမာတဲ့ tissue တွေကိုသူကမာရေးပြီးတော့တိုက်ခိုက်တဲ့အတွက်အဲဒီခန္ဓာကိုယ်ရဲ့ tissue တွေကပျက်စီးသွားတယ်ရောင်ရမ်းသွားတယ်အဲ့ဒါကိုနာတာရှည်ရောင်ရမ်းတယ်လို့လည်းပြောပါတယ်အဲဒီ auto antibody ကတော့တကိုယ်လုံးမှာရှိတာအရေးပြားတို့ဒီအကျောအစစ်တွေမကဘူးခေါင်းကနေချိန်ထားတည်ရှိတာအဲအကြောင်းသူ့ကို multi system ယောဂါလို့လည်းခေါ်တယ်နာဒီ SLE ရဲ့နာအရှိခေါက်ကတော့systemic lupus erythematosus ဆိုခေါ်တယ်။သူရဲ့နာမည်ကတော့နော်ဒီ18ရာစုနှစ်အလယ်ပိုင်းကနေစပြီးတော့ပညာရှင်တွေကစပြီးသတိထားမိတယ်။ lupus ရဲ့အဓိပ္ပာယ်ကတော့ဝင်ပလီပေါ့နော်ဒါလက်တင်စကား။ဒါဖြစ်ဆိုဒီမျက်နှာအရည်ပြားတွေကအနီကွက်တယ်အနီကွက်တွေပေါ်တယ်သူတို့ကဝင်ပလီကိုက်တယ်လို့ဖြစ်တယ်လို့သူတို့ကယူဆတယ်။အစပိုင်းမှာတော့သူတို့ကဒီပညာရှင်တွေကကျတော့ဒီနာမည်ကို discoid lupus erythematosus လို့ခေါ်တယ်။သူတို့စိတ်တရားတော့အရေးပြားတစ်ခုတည်းပဲထည်တယ်ပေါ့အဲ့တော့အရင်ဆုံးတွေ့နေချိန်မှာတော့နောက်ပိုင်းတစ်ဖြည်းဖြည်းအချိန်လေးကြာတော့အရေးပြားတွေမကောင်းတကိုယ်လုံးထိနေတွေ့ systemic lupus erythematosus ဆိုခေါ်တယ်ဒီ SLE ယောဂကဘလို့လူတွေမှာပို့ပြီးတော့ဖြစ်တတ်ပါလဲအမျိုးသမီးနဲ့အမျိုးသားဆိုရင်ဟိုအမျိုးသမီးတွေမှာပို့ပြီးတော့အဖြစ်များတယ်လို့သိရပါတယ်အဲ့ဒါရောဟုတ်ပါလားဟုတ်ပါတယ်အမျိုးသမီးကပို့ပြီးတော့အမျိုးသားဆက်ပို့ဖြစ်တယ်ရေပူရအားဖြင့်ပြောရရင်တော့အမျိုးသမီး10ယောက်ဆိုရင်အမျိုးသားက10ယောက်လောက်ဖြစ်တယ်ပေါ့နော်နောက်အသက်ရဲ့ပိုင်းအားဖြစ်ကြတယ်ဘယ်အသက်ရမဆိုတော့ဖြစ်နိုင်ပေမဲ့ဟို15နှစ်ကနေပြီးတော့45နှစ်အတွင်းကတော့ပို့ပြီးတော့အဖြစ်များတယ်အများဖြစ်တော့ကိုဝင်ဆောင်တဲ့အရွယ်တွေပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့ကပြောတော့ဒီ genetic မျိုးရိုးဗီဇနောက်ပြီးတော့ပောင်ဝင်းကျင်နောက်ပြီးတော့ဟော်မုန်းတွေကြောင့်ဖြစ်တယ်လို့ယူဆရတယ်ဒီ SLE ယောဂါရဲ့လက္ခဏာတွေကဘာတွေပါလဲဟိုဘယ်လိုလက္ခဏာမျိုးတွေ့လို့ရှိရင်ဒီ SLE ယောဂါလို့ယူဆလို့ရပါလဲ SLE ယောဂါကတကိုယ်လုံးမှာကိုထိခိုက်နိုင်တယ်ခြေဖျားနေပြီးတော့ခေါင်းထိရောက်ကိုင်းနိုင်တဲ့အတွက်လက္ခဏာမျိုးစုံနဲ့ဟလာလာတချို့တွေကတော့အများဖြစ်ပြတာတော့ဒီအကျောစစ်တွေနာတာပေါ့နော်လက်ချောင်းကအကျောစစ်တွေလက်ကဝတ်တွေဟိုလက်ကတထောင်စစ်တွေအဲဒူးနှစ်ဖက်အဲ့လိုမျိုးတွေရောက်ကိုင်းလာလေးနဲ့လာတယ်တချို့တွေကြတော့စပင်းကျွတ်တယ်စပင်းကပါဝါတယ်ပြောတယ်ဟောပုံမှန်တော့လေစပင်းကတော့အချောင်း50တရားနေတိုင်းကျွတ်တယ်အဲ့ဒါပုံမှန်ပေါ့နော်ငကိုကျွတ်တာထက်ကိုများတယ်တချို့တွေကနောက်တချို့တွေကြတော့မျက်နှာမှာအနီကွက်လေးနဲ့လာတယ်။မျက်နှာပန်းတစ်ဖက်ပြီးတော့နှာခေါင်းထိတ်မှာအနီဖြန့်ဖြန့်လေးနဲ့လာတယ်။အဲ့မျက်နှာဒီအဲ့အရေးပြားအကွက်လေးကအများဖြစ်တော့ဘာမျိုးပေါ့နော်။နေရောင်ထိနေနေရမျက်နှာတင်မကဘူး။လက်ချောင်းတစ်ခုလုံးအဝတ်စားမဖုံးတဲ့နေရာပေါ့နော်။အဲ့မှာတည်တဲ့အဖြစ်များတယ်။အဲ့ဒါလေးနဲ့လည်းလာတယ်။အဲ့မျက်နှာမှာဖြစ်တဲ့အကွက်ကိုတော့တခါလေးဘာမျိုးနဲ့တူလဲလို့ပြောတယ်။ butterfly လက်ပြားလို့ခေါ်တယ်။ metal rash လို့ခေါ်တယ်။နောက်တချို့တွေကြတော့တချို့တွေကဒီမှာလေပင်လေပင်နဲ့ဖက်မှာ spike lip node နှစ်ခုပေါ်မျိုးကင်လို့ရတယ်အလုံးတွေအများကြီးပဲအဖုတ်လေးတွေအများကြီးပဲဘာကြောင့်ဖြစ်မှန်းတော့မသိတာအဲနာလည်းမနာဘူးဟို lip adenopathy နဲ့လာတယ်တချို့တွေကြတော့ရင်ဘက်အောက်တွေမောတယ်အဆုတ်ရဲ့အမေးပါးတွေရောင်တယ်နှလုံးရဲ့အမေးပါးတွေရောင်တယ်နာတချို့ကြတော့အဲအဆုတ်ရဲ့အမေးပါးအထိတောင်ရေဝင်ပြီးတော့ preaffusion အဲ့လိုမျိုးလေးနဲ့လာတာရှိရဲ့အမျိုးစုံပဲပေါ့နော်အဲ့ဒီ SLE ကသွေးထည့်ဆဲတွေကိုထိခိုက်တဲ့အတွက်သွေးနေဦးတို့သွေးဖြူဦးတို့ platelet
ဘေကိုထိခိုက်နေတဲ့အတွက်တချို့ကသွေးအားနေတဲ့ယောဂါနေလည်းပြတ်သူကအရန်ကို weak ဖြစ်တဲ့ပုံစံပေါ့နော်နာသွေးဖောက်တော့သွေးအားနေကြလည်းတွေ့တယ်တချို့က WBC သွေးဖြူဦးတွေထိခိုက်တော့ WBC တွေနေတာလည်းတွေ့ရတယ်တချို့ကျတော့ဖိလစ်ကောင်တွေနေသွားတယ်နေတဲ့အခါမှာသူကလက္ခဏာဘယ်လိုပြတ်တတ်တယ်ဆိုသွားတိုက်လို့ရှင်နေတဖုံးကတွေးတတ်တယ်အရေးပြားပုံမှာလည်းအနီးဆက်လေးတွေတွေးတတ်တယ်ဟိုအဲ့ဒီမျိုးပုံစံမျိုးစုံနဲ့လာတယ်မှာတချို့ကျတော့ကြောက်ကကြောက်ကြရံကိုင်းရလားစီးထဲမှာသွေးပါတယ်စီးထဲမှာပရိုတိန်းပါတယ်တချို့တွေကတော့တိုက်ပြောစီးပြရတော့မဖြစ်ဘူးเนาะတချို့ကျတော့အရန်အချင်းနေစိုးနေရတယ်တွေ့တယ်ဟိုမျိုးခြေထောက်တင်မကအောင်တကိုယ်လုံးမှရံကိုင်းတာဒီကြောက်ကြရပျက်စီးတော့မဲ့ပုံစံမျိုးဖြစ်သွားတယ်အဲ့ဒီမျိုးအချင်းနေနဲ့လာနေတူပဲရှိရယ်တချို့ကျတော့ဒီအဆိုင်ဦးလိုင်းချောင်းဦးလိုင်းချောင်းတွေပေါ့နော်ဦးမသေးတို့ဦးမကြီးကိုထိခိုက်တယ်အဲ့ဒီရောင်တဲ့ခါကျလို့ရှိရင်ဘိုက်ကန်လာတယ်အစာစားလို့တိတ်မကောင်းဘူးမဲနျူထရီရှင်းအနေနဲ့လာတတ်တယ်တချို့ကျတော့ဒီနဲ့အုံနောက်ကိုထိတယ်အုံနောက်ကိုသူတို့တွေကအသက်ငယ်ပြောတာနော်ဒါပေမဲ့ဟိုတတိမိတတ်တယ်နောက်ပြီးတော့ဒီကသုံးထက်အပေါ်တက်သွားပြီးတော့ကစီတွားရင်မဲသုံးထက်အပေါ်တဲ့ရောက်တော့ဘာပစ္စည်းယူရမှမတည်တော့နောက်တချို့ကျတော့ရုတ်တရက်တက်တာအဲ့အုံနောက်ထိလို့လေတက်သွားတယ်နောက်တချို့ကျတော့ဒီလိုကိုတချမ်းလက်နဲ့တချေတော့တချမ်းလေဖက်တော့ပဲ weak ဖြစ်သွားတာတွေရှိတယ်မျိုးစုံပေါ့နော်ဒါတချို့ကြတော့ psychosis ဆိုပြီးတော့စိတ်ရောဂါဖောက်ပြန်တဲ့အနေနဲ့လာနေတူတွေရှိတယ်မျိုးစုံလက္ခဏာပြတယ်ပေါ့နော်တချို့ကြတော့နှလုံးမှာအဲထိခိုက်တဲ့ခါကြလို့ရှင်နှလုံးရဲ့အရည်တွေ pericardial effusion ဆိုတော့နှလုံးမှာလည်းအရည်တွေများပြီးတော့မောလာတယ်ရင်ပက်အောက်တာတွေအဲ့ဒါတွေလည်းပြလာတယ်ရှိတယ်နောက်တချို့ကြတော့လက်ဖျားခြေဖျားတွေပေါ့နော်ဒီလိုအဖျားတွေမှာအေးတယ်သူတို့တွေကတာမန်တူတဲ့စာလို့ရှိရင်ဒီတဲ့ချောင်းတွေခြေဖျားတွေကအေးတာတွေ့တယ်တကယ်လို့အေးနဲ့ပတ်ဝန်းကျင်နဲ့တွေ့လို့ရှိရင်တဲ့ချောင်းအပြောင်းဖြစ်တယ်နောက်ပြီးတော့ပြာသွားတယ်နောက်ပြီးပန်းရံဖြစ်သွားတယ်အဲ့ဒါကို Raynaud's phenomenon လို့ခေါ်တယ်အဲ့မျိုးလက္ခဏာနဲ့ပြလာလည်းရှိတယ်တချို့တွေကြတော့ဟိုမျိုးသွေးကြောအသေးသေးတွေပေါ့နော်သွေးကြောအသေးသေးတွေရောက်လာအဲ့ဒါကို cutaneous vasculitis ဆိုခေါ်တယ်ဒီလက်ဖွားတွေမှာလက်ဖွားမှာအနီရောင်လေးတွေပေါ့အကွက်လေးတွေကိုင်းလိုက်ကြည့်လို့ရှိရင်နှာတယ်အဲ့လိုမျိုးနဲ့ပြန်လာလေတဲ့ရှိရဒါကြောင့် SD ကတကိုယ်လုံးမှာခေါင်းကနေခြေထောက်ထိတကိုယ်လုံးမှာဟုတ်ဖြစ်နိုင်တယ်ခုနပြောသွားသလိုမျိုးပေါ့လေဒီ SLE ယောဂါကအရန်ကိုကျေပြန့်နေဟိုတကိုယ်လုံးမှာလည်းဟိုလက္ခဏာအမျိုးမျိုးပြနိုင်နေဆိုတော့တကယ်တမ်း SLE ယောဂါဖြစ်နေတယ်ဆိုတာကိုဟိုလူနာတယောက်ကိုကြည့်မယ်ဆိုလို့ရှင်ဘယ်လိုမျိုးခွဲခြားသိနိုင်ပါလဲဘယ်လိုနည်းတွေနဲ့ဆန်းသက်ပြီးတော့သိနိုင်မှာပါလဲလူနာတယောက်လာပြီးဆိုလို့ရှင်သူ့ရဲ့ယောဂါရဆိုရင်တေချာမင်းမယ်ပြီးတော့ရှင်ယောဂါလက္ခဏာတွေကိုစမ်းသပ်မယ်ခုနကပေါ့နော်သူပြောတယ်အဲ့ဒီခုနကမျိုးဒီမျက်လုံးတွေမှာဖြူသလားနောက်အာခေါင်းတွေလည်းကြည့်တယ်အာခေါင်းမှာလည်းအနာပေါက်တတ်တယ်အဲ့အနာပေါက်တာကတော့ဒီဟိုလုံးမခံစားမှုမရှိမနာနဲ့အတွက်လူနာလေးကပြောမှာမဟုတ်ဆရာဝန်ကိုယ်တိုင်စမ်းသပ်ကြည့်ရမယ်နောက်ပြီးမှဒီ lymph node တွေဟိုဂိုင်းလို့ရလာဆိုစမ်းသပ်ကြည့်မယ်အဲ့ဒီ history တွေရဆိုရင်တေချာမင်းမယ်နောက်ပြီးတော့ရှင်သွေးစမ်းသပ်မှာပေါ့နော်တခဲခန့်နေလုပ်မယ်အဲ့သွေးထက်ကနေပြီးတော့သူ့ရဲ့ CBC ဆိုတော့ complete blood cell count ကိုကြည့်မယ်သွေးထက် cell တွေကခုနသွေးဖြူဥတွေနည်းတာသွေးနေဥတွေနည်းတာနောက် platelet count တွေနည်းတာလို့ကြည့်မယ်နောက်ပြီးတော့သူ့ရဲ့ဟိုလိုမျိုးပေါ့ liver function test တို့နောက် kidney function test တွေအဲ့ဒါတွေအကုန်လုံးစမ်းသပ်မယ်ပြီးလို့ရှိရင်လည်း urine ကိုလည်းကြည့်မယ် C ထဲမှာ protein တွေပါလား RBC တွေသွေးနေဥတွေပါတာ cast တွေရှိတာဆိုကြည့်မယ်နောက်လိုအပ်လို့ရှိရင်တက်တမှန်ရိုက်တာပေါ့နော်တက်မှန်ရိုက်တယ်ဆိုတော့ဒီအဆုတ်မှာရေဝင်သလားနှလုံးရကြီးနေသလားအဲ့လိုမျိုးတွေမန်းစားလို့ရတာပေါ့နော်အဲတွေးဖောက်နေတဲ့မှာ specific antibody ဆိုရှိရဒီ lupus hormone ဆိုတာဟိုတမျိုးပေါ့ ANA ဖောက်မယ်နောက်တစ်ခုကဟို complement C3C4 တွေဖောက်မယ်ဒီ antibody တွေလည်းဖောက်မယ်အဲ့အကုန်လုံးကြည့်ပြီးမှအဲ့ဒါဆိုတာ lupus hormone ဟုတ်ဆိုတာပြောလို့ရတယ်ဒါပေမဲ့လူနာတဲ့လာတယ်မှာတချို့လာဟောအဖျားတွေရှိတယ်။နောက်ဒီမှာ lymph node တွေပေါ်လာတယ်။လူကနှုံးချိနေတယ်။အဲ့ဒါဆိုဒီ infection နဲ့ exclude လုပ်ရတယ်။ခုန lymph node ရှိလို့ရှိရင်ဒီမှာ cervical lymph node ပါလို့ရှိရင်လည်းပို့တော့အဲ့လိုက်ကို5C ယူတဲ့ယူတယ်။အသားစာယူတယ်။အသားစာယူပြီးတဲ့အခါမှာသူ့ကိုကုသရောဂါမဟုတ်ဘူး။နောက် cancer တွေမဟုတ်ဘူး။အဲ့အကုန်လုံးကိုဖယ်ရှားပြီး exclude လုပ်ပြီးမှဒါဆိုတာအဲ့လား SD ဆိုတာ diagnosis လုပ်တယ်။နောက်တစ်ခုကကြတော့ဟိုမျိုး arthralgia ခုနလိုမျိုးပေါ့နော်လက်စစ်တွေနာတယ်လက်စစ်တွေနာတယ်လက်ချောင်းအစစ်တွေအဲ့မျိုးလက်ချောင်းစစ်တွေနာလာတယ်ကသူကနှစ်ဖက်သူရဲ့နှစ်ဖက်နာတတ်တယ်
rheumatoid arthritis or through code, two leap and on it, the quay arcade. Two leap and now, rheumatoid arthritis, a sabima, a sabino, so one it, Dunadiga. Essay Dunadi net, the Kajai, quay arcade. Essay male, dirobe, the a jaw lay a jaw sitting, nakerushin, quay arcade, and emerging jarushin, no, two powered up, no. Three poundishima, two yama, my essay do not yet, a miapido, or you do it to the neder than yale. Now, Pella County day, they may meambo, that we may the RAs or three lipinadiado, or three pudim and nebu, throw their Pella County mean that day. Not good at Queen and Abaris or rheumatic factor, or CCP de bono, I do make a factor in a CCP jarro, three lipinama, bobido, specific bobide. Amyapi to yada, the two lip and amabe, the CCP, the two yaran. Now the cookaro or the milbono, X-ray yame, a jaw city to X-ray dilution, chirushin, the ghetto, two lip and a rheumatoid arthritis, through erosion, the joining to a salad. The essay jar or the train did the lady to a matika yaranya, to a young lavit, the may pet or running out machine, or no, amyapi at your queerable. Tajam, Luna yas away me. Now, Pido, Twee, Simme, then many yame, ultrasound in Lome, as we know, Quedu Yawan. SL Yoga, Gulu Yare, Yoga Mala. Damo Lucian, the Lome Yoga, who Puma, she named Mabala. You are Lucian or whom you Twee do yoga, Situ yoga, do Baba Natashi yoga, Baba, no? Oh, control Lodo Yan yoga pity. Sia within a social yoga, yoga shah dreamy, diagnosis yame. Sia willing a poopang bido, putame, solution no yoga go, maintain on no yard. Yoga, she needed to read in a solution. Below sata murego, shante male, tamolution, below sasa murego, o sabo lo badly. So, active stage one, no, yoga joan in a tema solution, no, a sata ga. Masan, I do so in not to quite active stage. Matatoria, Piali valley, feverly she did it. I change Jarushin or carbohydrate, nipples, army, bone matching major of balanced diets, yeah, balanced diets or no, cassie dead or protein dead or a seed dead ego, mimia that I sign or yeah, people no. The ghetto bone my son is a piece of beef, so you know, multivitamin body domino. The ghetto massata 90s, so you know, the multivitamin. Tawamabono. Not to go as a luna jar or throw a nebu canum yam. UV edo, UV bidon, a tilumian a dre. Throw the amyapia, vitamin D, malonabu, ajam vitamin D, supply low on it. Not to go a drolia, tuckatine, tuckatine a dre. Three do yoga, but she did it. Eddie, dre, drolia, no sort diet. Angante missabu, Saturday, they missabu, no? A Saturday, shall me have. Not to quote the Chulia, the Chulia, you say, Mala, but Pirzo. The SLD, you draw this Satan Martina, I don't know. Go can I need all of Peter Dugin, a man or Mahobu? Go can I need a Maho? Go can I the immune system gap? Dysregulation, Pina, Cassing the Apid Rapido. Go go piano, be a tiger. I tell go can I need the Sadie Wu, Maton Sichibu, Rome Jensen, Lo, Lenson, Lo. Korean language city, animal city, so they, Maton Timbo, no, I said, Goka, Miss Savio, Yoga, or Joa Not the Kua, Tudu de Ajaro, City, my city, Tawari, say Tawari, so can I was steroid, Yishi Tawari. I dread steroid is side effective, but Tudu de Kayan, Kaja, Dredo Mime, a city Mime, or Dredo Pignet Yoka, she, Taja, I truly a city thing is our one, step right down at Dred, Kaja, wait gain the yard at it, exercise it, polo station. Not to cool jar or truly, at Sata of being, see how we net, see how we chain that chima, see how wins you, Bowman Piame. Put a bonnet go, same jayam, or diga same jayam. Allah, take ye, jay, my brother, disado, put a bonnet go, yell like ocean, ye, yoga, chimay, tajuanine. A cool lady, COVID pity. Chain castle or the SLE yoga dairy in the solution, the COVID cabot, they go to Lu Yavatala, totem matala. SLE Lunario, vaccine metoabs or Loa Mahoba, vaccine to Penshibale, Beethoven, the road, to Penshibale, to Yavane. The mess on active pin in Echima, Toro Shingi, Brilla Yada, Lunaria, immune system, yeah,
ဟိုပြောထကြွလာလာတွေ့ရဲဒါကြောင့်တို့ယောဂအရင်ဆုံးထိန်းချုပ်လိုက်တယ်ထိန်းချုပ်ပြီး stable ဖြစ်ပြီးဆိုရင်တို့အဲ vaccine တွေထိုးခိုင်းပါနဲ့ထိုင်ဝမ်ကရိုးအကျောနဲ့စစ်ထုခုသမားတော်ကြီးဒေါက်တာခေါပူပူရှင်းပြခဲ့တာပါနောက်လေးဘက်နာယောဂတစ်မျိုးဖြစ်တဲ့သွေးလေးဘက်နာယောဂအကြောင်းအပါအဝင်တခြားကျန်းမာရေးရာ health matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတွေမှာဝင်ကြည့်နိုင်ကြပါတယ်ရှင်